ชื่อเสียงมิวสิกจังดูมันดีลาเต็งหาณท้องกงกงเซนงจาซินซานะปะเวรีมาปาวินเกลุท้องนั้น60งานนี่จักขันนิยะยากะจำมายีซูวานี่ล่ะวะบะลาลุซวยน่ะตูก็ปฐมตะคောက်เลยจาปูเลยเนาะปฐมตะคောက်ตอนเลยตูมาเลเบ่นาชีเยสุรักขาจารอเลเบ่นากะเลไอ้ตรงอ่ะเลซีอจาอีโทท่าอ่ะนี่ชีเยปะเนาะเลเบ่นาซอละ ထောင်ထဲကလူတွေဖွားတော့ကျမကြီးအများဆုံးရင်ရပါပဲနေလတဲ့ဆိုရင်လည်းဒီထောင်ကိုခန့်ငယ်တွေကပေါ့ဒီမြန်မာပြည်အပြောင်းလဲအတွက်ကြိုးပမ်းနေတဲ့သူတွေဖြစ်တယ်ဆိုတော့အခုလဲဒီ60ငါးနှစ်ထောင်ချခံရတာရှိတယ်ဆိုတော့အခါကျတော့ဒီထောင်ထဲမှာအသက်ဆုံးရှုံးသွားမှာမျိုးကိုကျွန်တော်တို့မလိုတော့ဘူးတော်တော်လေးဆိုရင်သူဆိုရင်သူ့ဒီမှာဒီသမီးငယ်လေးတယောက်လည်းရှိနေတယ်ဆိုတော့ဒီသမီးငယ်လေ
ဒီလိုအနေထားမျိုးတွေကိုလည်းသူကသူ့ရဲ့သမီးငယ်နဲ့သူနဲ့ပြန်ပြီးတော့ပေါင်းစုံတဲ့အနေထားမျိုးတွေကျွန်တော်တို့ဖြစ်စေခြင်းတယ်အဲ့လိုမှမဟုတ်ဘဲနဲ့အထဲမှာအသက်ဆုံးရှုံးသွားမယ်ဆိုလို့ရှိရင်ဒါအင်မတန်မှဒီခြေကွေးစရာဇလန်ဇေကွေးစရာဇလန်နေဖြစ်ကုန်ပါလေဆိုတော့ဒါမျိုးကိုမဖြစ်စေခြင်းဘူးဆိုတော့သူအသက်ရှင်သန်ပြီးတော့သူ့မိသားစုနဲ့သူပြန်ပြီးဆုံစည်းရတာမျိုးကိုက
ตัวเนี้ยมาแต่ค่ะตุ้ยแอนน่ะแต่ค่ะผิดผู้เลยบ่เนาะไอ้ตัวนั้นส่วนเนาะตลอดตรงหมดเลยตรงหมดเลยสรุปโอ้บิดาตัวเนี้ยแหละเวยบ่เนี่ยอ่ะดิบิดาตัวอ่ะยังคงมากูว่ามอเลยใหญ่มาไอ้โหลเฉยนี้มาตุ้ยแต่ค่ะอันไลค์เลยสรุปตลอดจောက်ตัวเราบ่เนาะอะไรอยู่แต่ค่ามาเลยอเปลี่ยนมาไม่ผิดผู้เลยค่ะผิดผู้เลยผิดตัวเลยสรุปแต่ค่าจ้ะรออะไรမျိုးซีอเปลี่ยนมาเตะๆชาๆลงๆกูตาจินใส่မျိုးผิดตาบ
ဆိုတော့ဒါကတော့လုံးဝအထိပ္ပယ်မရှိခဲ့ကိစ္စပဲအလားတူထောင်တန်း60 ငါးနှစ်ကြာခံရရတယ်သူမရဲ့ခင်ပွန်ကိုချင်းမီဟာလဲဝေးလံနဲ့ရှမ်ပြည်နယ်တောင်ကြီးထောင်မှာရှိနေတာပါဖန်ရပြီလို့ရှိရင်ကျမ်းမာရဲ့ဆောင်ဆောင်ပေးရမှာကဖန်ရတဲ့သူတွေတာဝန်ဖြစ်တယ်ဆိုတော့နောက်တစ်ခုကကိုယ့်ကိုယ်အစိုးရလို့အမိခံရတဲ့ဆိုရင်လဲဒီအစိုးဒီလိုအမိခံရတဲ့ဆိုရင်လည်းမပြီးဘူးပြည်သူတွ
ဒီလူတွေကိုထောင်ထဲမှာတဖြည်းဖြည်းနဲ့နှင်းသက်တဲ့ပုံစံမျိုးတက်ရောက်နေတယ်။မနီလာသိန်းတမီးကလေးဖြူနေကြီးမင်းယူနဲ့ခင်ဗုံးကိုချင်မီကိုကိုကျော်မင်းယူတို့ကိုတထောင်ထဲမှာအတူထားဖို့အတွက်2018ခုမှပြုတ်သေးပါဘူးခင်ဗျာ။ ကျွန်မအနေနဲ့ကတော့တိတိကျကျသာသူတို့ဒီထောင်ကတာဝန်ရှိတဲ့သူတွေနဲ့တိတိကျကကုသမှုပြုစေချင်တယ်။ဘာလို့ဆိုတော့ခုနကကျွန်မပြောတဲ့အတိုင်းပဲပေါ့နော်။ဒီဟိုမိသားစုနဲ့လည်းဝေးရတယ်။နောက်တစ်ခါနေမကောင်းထိုင်မကောင်းဖြစ်ရတယ်။အဲ့ဒီခါမှာကျွန်မတို့ကစိတ်အင်အားရအောင်လိုနေပြီလေ။နော်။ဟိုစိတ်အင်အားရအောင်ကျွန်မတို့ကထိခိုင်နေပြီ။အဲ့မှာကုသမှုလည်းထပ်မရှိဘူးဆိုရင်ဒီလူတယောက်က
ဒီလူတွေကိုကျမ်းမာရေးလုံလောက်တဲ့စောင့်ရှောက်မှုတွေလုပ်ပေးဖို့လိုတယ်။အဲ့လိုမှမဟုတ်ရင်တော့လွှတ်ပေးတာလိုရင်ကျန်တာဘာမှမရှိတော့ဘူး။